ဒီမိုကရေစီအတွက်တစ်ခုခုတော့လုပ်ရမယ်နှစ်ဖက်ညံ့နေ နိုင်တယ်ညကျွန်တော်တက်မဲ့အလုံးမရှိပေမဲ့မတရားမှုကိုမထောက်ခံနိုင်ဘူးလမ်းကခက်ခဲပေမဲ့မျောလင်းချက်မပြောက်ဘူး